ဒီလူကဘိုးဘွားပိုင်ကြောက်စိမ့်ဆွဲသီးပေါ်ကိုမတော်တဆသွေးတစ်ဆက်ချမိသွားပါတယ်။အဲ့ဒီအချိန်မှာမထင်မှတ်ပဲဆွဲသီးကသူ့အလိုလိုကျမ်းပြင်ပေါ်ပြုတ်ကျသွားပြီးရွှေရောင်လင်းနှန်းတွေဖြာထွက်လာပါတော့တယ်ပြီးတော့အဲ့ဒီဆွဲသီးကဥတလုံးအဖြစ်ပြောင်းလဲသွားပြီးချက်ချင်းဆိုသလိုပိုကြီးလာကမျက်စိတမိတ်တွင်းမှာပဲတခုခုထွက်လာတော့မဲ့အတိုင်းအကွဲသွားခဲ့ပါတယ်။ကံကောင်းခြင်းရဲ့ပြရုပ်ဖြစ်တဲ့ရွှေရောင်နဂါမင်းကြီးကလေပေါ်မှာပေါ်လာပြီးနောက်တစ်စက္ကန့်မှာတော့နဂါပေါက်လေးဖြစ်ပြောင်းသွားကဒီလူကိုဖေဖေလို့တောင်လှမ်းခေါ်လိုက်ပါသေးတယ်။အဲ့ဒီနောက်မှာတော့ဒီလူကနဂါမလေးကိုခေါ်ပြီးသူ့မိမအိမ်ကိုသွားခဲ့ပါတယ်မိမဖြစ်သူကသူအသက်ရှင်နေသေးတာကိုရောမိန်းကလေးငယ်လေးတစ်ယောက်ခေါ်လာတာကိုပါမြင်ပြီးအံ့ဩသွားပေမဲ့နောက်တရရမယ့်အစားသူ့တထေးနဲ့လက်ထပ်ဖို့အတွက်ကွာရှင်းပေးဖို့တောင်းဆိုခဲ့ပါတယ်ရောက်ခမဖြစ်သူကလည်းဘေးကနေအဆက်မရှိပဲဒီလူကသူတို့အိမ်မှာ3နှစ်တောင်နေခဲ့တာမို့စားစရိတ်အတွက်ဒေါ်လာ1 သန်းပေးရမယ်လို့ပြောလာပါတယ်အဲ့ဒီအခါမှာဒီလူကမထင်မှတ်ပဲပြုံးလေးပဲသဘောတူလိုက်ပြီးမနှက်ဖြန်ကြရင်ဒေါ်လာ1 သန်းလာပေးမယ်လို့ပြောကလှည့်မကြည့်ပဲထွက်လာခဲ့ပါတော့တယ်အဲ့ဒီအချိန်မှာပဲအဲ့ဒီမိန်းကလေးငယ်လေးရဲ့လက်ကနဂါလက်တဲ့အဖြစ်ရုတ်တရက်ပြောင်းလဲသွားပါတယ်သူမကလေထဲမှာ2 ချက်လောက်ပဲအခက်ပေါက်ပွားလေးဝေးရမ်းလိုက်တာတောင်တားမိ2 ယောက်စလုံးမျက်နှာမှာဒဏ်ရာပြင်းထန်ရသွားပြီးဆိုဖာပေါ်ကိုလွတ်စင်ကျသွားခဲ့ပါတယ်ဒီလူကနဂါမလေးကိုခေါ်ပြီးဟိုတယ်တစ်ခုမှာသွားတက်ခဲ့ပေမဲ့နောက်နေ့မနက်နိုးလာတဲ့အခါမှာတော့တခန်းလုံးအမေရိကန်ဒေါ်လာတစ်စားဝယ်ရွှေနဲ့ပြည့်နေတာကိုတွေ့လိုက်ရပါတယ်နဂါမလေးကဒီလူမှာပတ်စံလိုနေတယ်ဆိုတာကိုကြားသွားလို့တနေရာကနေတွားယူလာပေးတာဖြစ်နေပါတယ်ဒီလူကနဂါမလေးတစ်ခုခုမကောင်းတာလှုပ်လာတဲ့အထင်နဲ့အကြီးကျယ်စူတော့မလို့လုံနေတော့မှပဲသတင်းတစ်ခုတက်လာပါတယ်လွန်ခဲ့တဲ့2 နာရီကအမေရိကန်တန်ချက်ကကားတစ်စီးအတိုက်ခံရပြီးရဲတွေနဲ့တပြတွေအပြန်အလှန်ပစ်ခတ်နေတော့အရှိတိုင်းနဂါတကောင်ဖြတ်သွားပြီးဒေါ်လာတွေအားလုံးပျောက်ကွယ်သွားခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်အဲ့ဒီတော့မှဒီလူကနဂါမလေးကိုအထင်လွဲမိမှန်းသိသွားပါတော့တယ်ပြီးတော့သူကဒေါ်လာ1 သန်းကိုယူသွားပြီးသူ့မိန်းမကိုပေးကဒီပတ်စံနဲ့တင်သူတို့ကြားမှာအကျွေးတင်တာတွေမရှိတော့ဘူးလို့ပြောလိုက်ပါတယ်နောက်ပိုင်းမှာတော့ဒီလူစီကိုရွာလူကြီးစီကနေဖုံးဝင်လာပြီးသူ့ရဲ့မွေးစားမိဘ2 ပါးဆုံးပါသွားလို့မိတကြိုတော့မယ်လို့အကြောင်းကြားလာပါတယ်သူကရွာလူကြီးကိုစိတ်မပူဖို့နဲ့သူပြန်ရောက်တဲ့အထိစောင့်ပေးဖို့ပြောလိုက်ပါတယ်ပြီးတော့သူကအထူးစီစဉ်ထားတဲ့ကားတစ်စီးနဲ့အပြေးလွှားပြန်လာခဲ့ပေမဲ့ကားဆရာကအနည်းဆုံး10 နာရီလောက်ကြာလိမ့်မယ်လို့ပြောပါတယ်အဲ့ဒီအခါမှာနဂါမလေးကသူ့ကြောပေါ်မှာစီးပြီးပြန်သွားဖို့ပြောလိုက်ပါတယ်ကားဆရာကနောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာတော့သူတို့2 ယောက်ကပျောက်ကွယ်သွားပြီဖြစ်ပြီးကောင်းကင်ပေါ်မှာပြန်တန်းနေတဲ့နဂါမင်းကြီးကိုပဲမြင်လိုက်ရပါတော့တယ်အဲ့ဒီအချိန်မှာပဲရွာထဲမှာတော့ရွာသားတစုကမွေးစားမိဘ2 ပါးရဲ့ရုပ်အလောင်းတွေနားမှာစုဝေးပြီးစကားပြောနေကြပါတယ်ရွာလူကြီးကတပ်သေးတွေကိုဖျောက်ဖျက်ဖို့အတွက်ချက်ချင်းမိတကြိုရမယ်လို့ပြောနေပြီးဒီလူကိုအကြောင်းကြားထားပေမဲ့အချိန်မီပြန်မရောက်နိုင်တော့ဘူးလို့ဆိုပါတယ်ဒါပေမဲ့သူပြောပြီးတာနဲ့တင်ဒီလူကလူအုပ်ထဲကနေတိုးထွက်လာပြီးလူတိုင်းရဲ့ရှေ့မှာပေါ်လာပါတယ်ဒါကိုမြင်တော့ရွာလူကြီးကမွေးစားမိဘတွေကိုမြ мян မိတကြိုဖို့ဒီလူကိုတိုက်တွန်းပါတော့တယ်ဒီလူကသူ့မွေးစားမိဘတွေကိုထိကြည့်လိုက်တဲ့အခါသူတို့အသက်ရှင်နေသေးတယ်လို့ပြောပြီးအိမ်ကိုခေါ်သွားဖို့ပြင်ပါတယ်အိမ်ရောက်လို့စစ်ဆေးကြည့်တဲ့အခါမှာတော့မိဘတွေရဲ့ဒဏ်ရာကကားအက်ဆီဒင့်ကြောင့်ဖြစ်တာမဟုတ်မှန်းသူသိသွားပါတယ်။အမှန်တရားကိုသိဖို့အတွက်သူတို့ကိုကယ်တင်ရမှာမို့နဂါမလေးကိုအကူအညီတောင်းလိုက်ပါတယ်။နဂါမလေးကလည်းဒါကအေးဆေးပါလို့ပြောပြီးသူ့လက်ချောင်းကိုသူပြန်ကိုက်ကနဂါသွေးတစ်စက်ကိုထုတ်ပြီးမွေးစားမိဘတွေရဲ့ကိုယ်ပေါ်ကိုဖြန်းပေးလိုက်ပါတော့တယ်။